တဲ့ပို့ပြီးမတရားရွေတို့ကျမတော့မြင်တယ်ပေါ့နော်ဒါပေမဲ့သူတငငင်းဖြစ်တဲ့တည်းကျမမပြောလို့ပါဘူးကျမတို့ဒီသုံးလိုက်တဲ့စကားလုံးဟာရူးရူးတတတတန်ရှင်းရှင်းလို့သုံးတာဖြစ်တဲ့အတွက်မယူးမသားမတန်မရှင်းစာရှာနေတဲ့လူရဲ့စိတ်ထဲမှာအမုန်းစကားဖြစ်စေတယ်ပေါ့နော်အဲ့ဒီဝယ်ပြီးရနောက်ပိုင်းမှာကျမကလည်းရှင်းရှင်းပြောရရင်အရင်ကျေးသုံးစကားပြောရင်လည်းခေါ်ဆုံးမှခံရခြင်းကိုမကျင့်လက်ဘူးကျမလည်းတော့မဆိုင်ဘူးလည်းမကျင့်လက်ဘူးဘာလို့လဲကျမတို့ရူးသားလုံးစကားသုံးတာလေအဲ့နောက်ပိုင်းမှာကျမတို့သူတို့နဲ့အဆက်ဆံနေနေကျဲသွားတယ်ပေါ့နော်ဆိုလိုတာစကားတစ်ခုမဲ့ရင်းရင်းကျေးကျေးသုံးလိုက်ပင်မဲ့ခံစားရတဲ့သူလက်ခံသူရဲ့စိတ်ကိုထိပြီးတော့သွားပြီးထိတာလေအဲ့တော့ပန်းစကားလို့ကျမတို့သုံးတယ်နှုတ်ခတ်စကားရေချိုးသားပင်မဲ့ခံရတဲ့ဘက်ကဒီလိုกว่าမှာပေါ့နော်ဘာနဲ့နမူနာပေးမလဲဆိုတော့ကျမတို့စာရေးတဲ့အခါကျမမကြပြောပါနဲ့ကျမတို့ကတော့ရေးတာကျမတို့ဘွားဖြတ်တန်းမှုကျမတို့ခံစားမှုနဲ့ရေးလိုက်တာလေအကုန်အမှန်လို့မဆိုလိုပါဘူးစာဖတ်ပရိသတ်ကလည်းသူ့ဘဝရဲ့ခံစားမှုသူ့ဝင်ကျင်တယ်ပဲလိုက်ပြီးယူသွားပါပဲလေကျမကတော့ဘာနဲ့ဥပမာပေးလဲဆိုတော့ကျမတို့ရေးတဲ့စာတွေအခုကျမတို့ပြောတဲ့စကားတွေဟာစားနဲ့တူပါလေเนาะစားဟာကျမတို့လက်မှာဘာတရားမှမရှိနေကျမလက်ထဲကိုစားစုပ်ထဲကျမလက်ဘလို့မှခံစားရအောင်လေအဲ့လိုပဲနောက်တရားလက်ကိုထည့်မယ်နောက်တရားကလက်ဟာဓာတ်တရားထိနေရဆိုရင်အဲ့စားကိုစုပ်ထားကြည့်ဘလို့နေမလဲဆက်တာပေါ့เนาะအဲ့တော့ကျမကတော့နောက်ထပ်စကားတွေကျမတို့ရေးတဲ့စာတွေကိုစားနဲ့ပဲဥပမာပေးကြပါတယ်ပေးလိုက်တဲ့သူကတော့ပြောလိုက်တဲ့သူကတော့ဒီစကားပါပဲခံယူတဲ့သူရဲ့ခံစားနေရတဲ့စိတ်နဲ့ဝင်းကျင်ကိုလိုက်ပြီးပြောင်းလဲသွားတာဖြစ်ပါတယ်။ပွဲတစ်ခုမှာကျမပြောခဲ့ပူပါတယ်။စာပင်စီစီရေးတွေပိတ်လို့ဆိုပြီးမကျင့်လက်ကြတဲ့ပွဲတစ်ခုအဲ့ပွဲမှာမမမရရနေဖုံးလိုက်နဲ့ကျမဟောတဲ့ပွဲဖြစ်ပါတယ်။အောက်ကပရိသတ်ကိုမေးခွန်းပြီးတော့သူဖာပြောလဲဆိုတော့စာပင်စီစီရေးလက်ခွင့်မရသေးဘူးတဲ့။ဘာလို့လဲဆိုတော့တူဦးလေးတူဦးလေးတယောက်ကစာရေးတယ်တဲ့။စာပင်စီစီရေးကဖြတ်တယ်တဲ့။ဘာလို့လဲဆိုတော့တဲ့။စောင့်လို့သုံးခွင့်မရှိဘူးတဲ့။အဲ့လိုရင်းစာပင်စီစီရေးကဖြတ်ပြီး dash လေးခံပြီးတော့ရေးချာကကြီးကတ်တတ်နဲ့သုံးတယ်တဲ့။ဒါမှမဟုတ်လဲတာလို့ပြောင်းလိုက်တယ်ပေါ့နော်။အဲ့လိုပြောင်းတာဖြစ်တဲ့အတွက်စာပေစစ်စစ်ရေးဟာအပြစ်လွတ်လပ်ခွင့်မရှိပါဘူးတဲ့အဲ့ဒါကိုစာရေးသူတွေအနေနဲ့ဖြေပါဆိုပြီးမိတဲ့မိကုံကိုကျမဖြေခဲ့ရပါတယ်အဲ့မိကုံလေးတစ်ခုကိုကျမဖြေခြင်းလို့ဖြေလိုက်တာပါဒီသူ့ကိုလည်းပြောလိုက်တယ်သူသုံးတဲ့သုံးသုံးတိုင်းပေါ့နော်စောက်ဆိုတဲ့နေရာမှာပပြောင်းလိုက်လို့စာတစ်ခုလုံးဟာဘာများဖြစ်သွားလို့ဘာမှမမဖြစ်တာနော်အဲ့လိုပဲဘာမှမရေးပဲ dash လေးခံရေးချနဲ့ကာကြီးလေးတက်တာထည့်လိုက်လို့လေဒီရေးတဲ့စာဟာတကယ်ကိုပြည်သူအတွက်ထရောက်တဲ့စာဆိုရင်ဘာများထူးခြားလို့လဲဒါပေမဲ့သူတို့ကဒါကိုဆက်ဆက်ကြည့်မခန့်ဒီဟာလေးပေတာနဲ့စာပေစစ်စစ်ရေးခါမလွတ်လပ်သေးဘူးလို့ပြောတယ်ကျမစကားတစ်ခုပြောပါတယ်စာလေးရေးဘူးပါတယ်အဖေလို့သုံးလုံးတာဆိုပါစို့ယောက်ျားလေးတယောက်ကသူ့အမေနဲ့ပြောရတယ်အမေအဖေကလေလို့ပြောလိုက်တာအဖေပဲနော်အမေလင်ရလေလို့ပြောလိုက်ရင်အဖေမဟုတ်ဘူးလားဟုတ်ပါတယ်နော်ဒါပေမဲ့အတိတ်ပဲထပ်ပွဲနိုင်တယ်နော်အမေလေမှာကျမတို့ပထွေးလဲရှိနိုင်တာပဲဟုတ်တယ်နော်ဒါပေမဲ့ယောက်ျားလေးကြီးစိတ်ဆိုးတဲ့အခါအဖေကိုမကျင့်တဲ့အခါအမေလေကြီးကိုပြောထားလို့တုံးဘူးလားမတုံးဘူးလားတုံးကြတယ်နော်ဒါဟာအဖေဆိုတဲ့စကားအတိတ်ပဲလွဲမသွားပါဘူးအဲ့နမူနာအတိုင်းပါပဲလို့ဘာလို့လဲဒီဟာလေးမတုံးလိုက်တာလဲဒါကြီးတစ်ခုလုံးလွဲသွားလို့လားမလွဲပါဘူးဒါပေမဲ့ကျမတို့အများကြီးကိုပြန့်နေနေတဲ့စာပေတွေအများကြီးကိုပြန့်နေနေတဲ့စကားတွေမှာတော့အမုန်းမပွားဘူးလို့ဒီစကားလေးနဲ့ဆင်ကျင်တဲ့နယ်လို့ကျမဖြေခဲ့ဘူးပါတယ်ခုနကစကားလေးကိုကျမပြန်ပြီးရှင်းပြရမယ်ဆိုရင်နောက်ချိုပြီးပြောရတဲ့စေတနာမပါရင်နောက်ချိုတဲ့စကားတွေဒီကျမတို့နော် flower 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 တွေကြီးထွက်နေမှာပေါ့ဒါပေမဲ့စေတနာတွေပါမလာရင်ကျမတို့သွားနေတဲ့အထုပြေအခုနေဖုံးလက်သွားချင်နေတဲ့ခီးသွားပန်းစကားဆိုတဲ့ဥတည်ချက်ဟာရွေ့သွားနိုင်ပါတယ်ကျမတို့ဘာလုံးမှမလုပ်ဘူးပေါ့ချိုတာတဲ့စကားတွေပဲချင်းချင်းထိုင်ပြောနေကြမယ်လေဒီလိုလည်းမဖြစ်ပါဘူးနော်ဒါဆိုဟုတ်ပြီခုနကကျမဥပမာပြတယ်ကျမတို့ရဲ့ human geography သင်တဲ့ဆရာမကြီးတို့စေတနာတွေအပြည့်ထည့်ပြီးလုပ်နေတာလေမြင်အောင်ကြည့်ချဆိုပြီးတော့နားမခံတာတဲ့နှုတ်ထွက်စကားတွေပြောနေရင်လည်းမဖြစ်ပါဘူးနော်အဲ့နှစ်ခုကြားမှာကြားချပြီးတော့ဘယ်ဝင်းကျင်မှာဘလို့စကားပြောရမယ်ဆိုတာပြောတဲ့လူကလည်းစဉ်းစားရမှာဖြစ်တယ်လို့နာခံကြားလာတဲ့သူကလည်းဒီဟာကိုဆင်ခြင်နိုင်ရပါမယ်။ကျမကတော့စာရေးဆရာမဖြစ်တဲ့အတွက်စာရေးတဲ့ဘက်ကဥတည်ပါမယ်။အဲ့လိုဖြစ်ဖို့အတွက်ကျမတို့စာရင်းအများကြီးဖတ်ရပါမယ်။စာရင်းများများဖတ်တော့မှကျမတို့ဟာသိထားတဲ့အကြောင်းအရာတွေတူမှပဋိပက္ခနည်းတာပါ။သိထားတဲ့အကြောင်းအရာတွေတူရင်ပဋိပက္ခနည်းတယ်ဆိုတဲ့အဓိပ္ပာယ်ကိုဒီကပြိဿနားလည်မယ်ချင်ပါတယ်နော်။ဥပမာကျမပြောပြမယ်ရှင်။စိတ်ခံစားချက်တွေတခုပြောမှာပေါ့နော်။အခုဒီစာပေဟောပြောပွဲကိုရောက်နေတဲ့အခုကျမပြောတာကိုနားထောင်နေတဲ့လူရဲ့စိတ်ဒီစိတ်ကျမနဲ့တသားနဲ့ပါတော်ရှိမပါတော်ရှိနားထဲဝင်သွားတဲ့အကြောင်းအရာမှာဒီအကြောင်းအရာရောက်နေတယ်အခုအိမ်ကိုပြန်သွားတယ်ဆိုပါတော့ဒီမှာယာစာလေးတော်တော်များများတွေ့ရဖြစ်တဲ့အတွက်အိမ်ကအမျိုးသမီးဟာတိတ်ကိုခံစားရတဲ့ drama ကိုရီးယားဇာတ်လမ်းတွေကြည့်နေတယ်အဲ့ကိုရီးယားဇာတ်လမ်းတွေရဲ့သူ့မှာရှင်ထဲမှာရှိနေတဲ့ full of feeling ဒီအချစ်ဆက်အိမ်ကိုအပြစ်ခံစားနေရတဲ့သူ့ရဲ့စိတ်နဲ့ဒီကနေဟောပြောပွဲပြန်သွားတဲ့ဒီဒီသားစီပဲပြောမယ်နော်ဒီလင်မယားနှစ်ယောက်စကားစပြောဖို့ဥတည်လိုက်ရင်စာပေအကြောင်းဘလောက်ကောင်းအောင်ပြောပြောမိမ no feeling လေးဘလို့ခံစားမလဲအဲ့လိုပဲမိမသူ့ယောက်ျားကိုပြောစင်နေတယ်ယောက်ျားရဲ့ဒီဇလန်ကအရင်ချစ်စရာကောင်းလိုက်တာ
သူတို့ရဲ့ဇလန်းအစားဆိုငါတို့ချစ်သူဘွားလေးတော့ပြက်တာတာပြောဒီမိန်းမဘာသာရေးပြောနေတာလေကျမဆိုလိုတာဝင်းကျင်ဆိုတာအဲ့လိုပြောတာကျမကမိသားစုဝင်းကျင်နဲ့ပြောတာပါဒီတဲ့ချဲလိုက်ရင်ကျမတို့လူအဖွဲ့စည်းနိုင်ငံရေးအခုအဖွဲ့စည်းအဖွဲ့စည်းဖွဲ့စည်းအများကြီးကျမတို့နိုင်ငံမှာမငြင်းချမ်းနေတာပဋိပက္ခဖြစ်နေကြရတာတော်တော်များများဟာအဲ့ဒီလိုဝင်းကျင်မတူချလို့ပါနော်အချင်းမဖြစ်နေတဲ့စပွဲကျမတို့ဒီနားကကြိုက်တလောက်ကိုချင်းစာသူတို့လောက်ကျမတို့မခံစားနိုင်ဘူးဘာလို့လဲကျမတို့ကဘုံတန်စားမှနေနေရတာမဟုတ်ဘူးဘုံချင်းထဲမှာထမင်းစားနေရတာမဟုတ်ဘူးဘလောက်ခံစားပါတယ်ပျော့ပျော့အဲ့ဒေတာခံဒီလောက်ကျမတို့မခံစားနိုင်တာဟာဝင်းကျင်မတူလို့ဖြစ်တာပါနော်အဲ့ဒါကြီးကကျမဝင်းကျင်တူဖို့အတွက်ဆိုရင်ဘာတွေလုံးဝမလုပ်လို့ကျမတိုက်တွန်းချင်တာကတော့ကျမတို့တိတ်ထားတဲ့အကြောင်းအရာတွေတူတယ်ကျမတို့စာများများဖတ်ရပါမယ်ပြည်တွင်းကစာတွေဖတ်ရမှာဖြစ်တယ်လို့ပြည်ပပနိုင်ငံတကာနိုင်ငံရေးနယ်ပယ်ကဘယ်အချိန်မှဘာတွေလုပ်နေဆိုရယ်စာတွေကိုလည်းအထူးသဖြင့်လူငယ်ပြည်သက်ကိုတိုက်တွန်းချင်ပါတယ်။လိုက်ဖက်ပေးပါလို့စာမျက်မျက်ဖတ်တဲ့အခါကျမတို့အသည့်တွေအတွေးခေါ်တွေတူသွားတဲ့အခါမှာအဲ့ဒီပြိပခဆိုတာဟာအပြီးမပြောက်သွားရင်တော့မှပဲနည်းနည်းတော့ရော့ကျသွားနိုင်တယ်လို့ကျမတူတယ်အမြင်ပါနော်။အဲ့ဒါကတော့ကျမကိုထွေးလေးပါကိုထွေးလေးဆိုတာကျမပြီးခဲ့တဲ့မှနှစ်ကဒီဇင်ဘာကျမရဲ့တင်နန်းကိစ္စနဲ့ပတ်သက်ပြီးကျမစင်ကာပူဘာလီကိုကျမတင်နန်းသွားတက်ခွင့်ရပါတယ်။အခမဲ့ပါကျမသွားတက်နိုင်တဲ့အင်အားမရှိပါဘူး။ကျမအရေးချမ်းချောက်တက်ရတဲ့တင်နန်းလေးတစ်ခုပေါ့။အဲ့မှာစင်ကာပူမိတ်ဆွေပေါ့စင်ကာပူရီးယားမိတ်ဆွေရကျမတို့အဲ့နိုင်ငံရဲ့နာမည်ကြီးနေတဲ့ Garden Behind the Bay ဆိုတဲ့မှန်လုံးတကမ္ဘာလုံးမှာအခုအစ်တောင်အောင်ရှာမှာနာမည်ကြီးဆုံးပေါ့နော်အပင်နေစိုက်ထားတဲ့မှန်လုံး area တွေကဝင်စည်းရမြန်မာငွေရင်း6000ခွဲလောက်ကြာတယ်ထင်တယ်ကျမတို့လိုက်ပို့ပေးတယ်လိုက်ပို့ပေးတော့သူကတော့တကမ္ဘာလုံးစိတ်ဝင်စားတဲ့နေရာဆိုတော့ကင်မရာလေးကင်ကျမလည်းကင်မရာကင်ပြီးတော့သူအကုန်အထူးဆန်းကြီးပဲကျမတို့ပြတာကျမလည်းလိုက်ရိုက်ပါတယ်ဘာတွေတွေ့လဲပြောင်းမှုစီးတွေတွေ့တယ်ပါပလုတ်ခေါ်တဲ့ငရုတ်ပွားတွေတွေ့တယ်နောက်ပြီးပန်းတော်ပြီးဘွင့်နေရအဆင်ဆင်ပေါ်အယောင်ပြောင်းသွားတာကျမတို့တော့ဘာမှမထူးဆန်းဘူးတိလားကျမတို့နိုင်ငံမှာအဲ့ဒါကြီးကပေါ်လို့ကျမ AI တိုင်းနေခဲ့တာလေချောင်းပဲကြည့်လိုက်ရင်အဲ့ခေါ်ပြီးတော့တည်းကအများကြီးကိုစဖူးစားအချိန်ပေါ့အဆင်ဆင်ပြောင်းသွားတဲ့ခါမှာတကယ်ပဲပန်းတော်ပြီးဘွင့်အစိမ်းကြီးတွေ့တဲ့ခါမှာ तू ကမင်းဘလို့တိလဲတန်အောင်တော့ကျမစကရင်တစ်ခါချင်းဖြစ်သွားတယ်မင်းတို့ကအခုမှမြင်ဘူးလားငါတို့နိုင်ငံမှာပေါ်လို့လို့ကျမဒါတကယ်ပြောတာနော်ငါတို့နိုင်ငံမှာပေါ်လို့ဒီပန်းနေမရှိတဲ့ဟာကြီးလည်းရှိပါတယ်အပေါ်တော့မပြောပါဘူးပန်းမျိုးစိတ်တွေအသီးနှံတွေမျိုးတွေထားတာဟာကျမတို့နိုင်ငံမှာတို့လိုနေရမရှိလို့ဒီလိုမပြနိုင်တာပဲရှိတယ်လေကျမကပြောရတဲ့သူ့ဘက်ကတော့သူတော်တော် feeling ဖြစ်သွားမယ်ပတ်စံ6000ခွဲလို့အကုန်ကြခံပြီးကျမကိုဟာအန်အောစီအကောင်းလိုက်တာအန်အောစီအကောင်းလိုက်တာလို့အမခန်ကျမပါဇက်ကထွက်စေချင်တာကျမကတော့ဒါဟာကျမအတွက်အကုန်အသေးဖွားကြီးပဲထွက်နေတော့သူအောက်တက်တက်ဖြစ်ပါလိမ့်မယ်နောက်ဆုံးကျမအရန်ကိုကျမလွန်တဲ့စကားတစ်ခုပြောခဲ့မိတာကတော့တနေ့ကရောက်သွားတော့ကြောက်ဝိုင်းလိုမျိုးကြီးအဲ့ကြောက်ဝိုင်းလိုကြီးပါကျမတို့နိုင်ငံမှာကြောက်ဆက်မိုးမျော်လို့လေတိကြပါလေဒီမှာဒီမှာလေကြောက်ဆက်မိုးမျော်လို့ကြောက်တိုင်ကြောက်တိုင်ဒီလိုဒီလိုအလေအဝိုင်းမှာ तू อ่ะအကြီးကြီးထောင်ထားပက်ပက်လေမှာ तू อ่ะ don't touch ကိုရေးထားတယ် please do not touch ဆိုပြီးရေးထားတော့ကျမထောင်ကိုကြည့်တယ်သူ့ဟာကအဝိုင်းရလဲလဲတာပေါ့ဟုတ်ကြောက်သားကြောက်ဆိုင်ဆိုတာဒီလိုထိုံနေမပဲ့နိုင်ဘူးလေသူကျမတို့နိုင်ငံလိုတမိုင်းဝင်ဟိုဗာလေပကြီးကားတွေကျမတို့ပကံကစာရီတောင်မှလာပြီးနိုင်ငံသားတွေကမြင်နဲ့လိုက်နေကြသေးတာပဲသူတို့ဒီဟာအစ်စ်ချွတ်ချွတ်ကြီးလေဖွင့်လာလဲကျမရောက်တော့6လလောက်ပဲရှိသေးတယ်ကျမစဉ်းစားတယ်မင်းဘာလို့ don't touch လို့ရေးထားတာလဲလို့ပြောတော့ तू ငါလည်းမသိဘူးတဲ့နေဦးနဲ့ငါတဲ့ security ကိုမေးကြည့်အောင်မယ်ဆိုလုံချုံရေးကိုမေးကြည့်လုံချုံရေးကရှင်းပြတယ်ပျက်စီးသွားမှာဆိုလို့တဲ့ဒီကြောက်ဆက်မိုးမျော်လောက်ထားတဲ့အဲ့ဒီထောင်ထားတဲ့အခက်တွေပေါ့နော်ကြောက်ကိုထွင်းထားတဲ့အခက်တွေတဲ့ပျက်စီးသွားမှာဆိုလို့မထိရလို့ပြင်းပြင်းထန်ထန်ရေးပြောထားတာတော့လုံးဝမထိရလို့ရေးထားတယ်ဆိုတော့ကျမသူ့ကိုလေအရင်မနေနိုင်တဲ့စကားတစ်ခွန်းထွက်သွားတယ်ဒါကျမနေပယ်ပြောပြပြီနော်ဝင်းကျင်မတူတာမတော်နိုင်ငံမှာလို့မင်းကိုနောက်တစ်ခါတော့မြန်မာပြည်ကိုလာနေရတယ်ကျမတို့အဖွဲ့အစည်းတစ်ခုကြောင့်နောက်တစ်ခါမင်းမြန်မာပြည်လာရင်မင်းကိုငါလိုက်ပို့ပေးမယ်လို့ရှမ်းပြည်ဘက်ရဲ့ကရင်ပြည်နယ်ကပူကြပါပါနော်ကရင်နယ်လည်းမဟုတ်ဘူးရှမ်းပြည်နဲ့ကရင်ပြည်နယ်ကမင်းကိုလိုက်ပို့ပေးမယ်လို့မတော်နိုင်ငံမှာလို့အဲ့လိုကြောက်ဆက်ပန်းဆွဲလို့ခေါ်တဲ့အပေါ်ကကြတဲ့အရှိန်ကြီးတွေလည်းရှိတယ်ကြောက်ဆက်မိုးမျော်လို့ခေါ်တဲ့အောက်ကနေထောင်တက်နေတဲ့ဟာတွေကဘဘာဝအလျောက်ကိုယ်ထဲမှာအကြီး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 ဖြစ်နေတာလို့အဲ့တော့လို့ရှမ်းပြည်နယ်ကအဲ့ဟာတွေတစ်ခုလုံးပြိုကျသွားရင်ကရင်ပြည်နယ်မှာရှိသေးတယ်ကရင်ပြည်နယ်ကြီးကပြိုကျသွားရင်ကျန်တဲ့နေရာမှာရှိသေးတယ်မတော်နိုင်ငံရဲ့နေရာအနှံ့အပြားမှာအခုမင်းတို့ပြောတဲ့ကြောက်ဆက်ပန်းဆွဲကြောက်ဆက်မိုးမျော်တွေအများကြီးရှိတယ်လို့မတော်နိုင်ငံမှာလည်းရှမ်းပြည်နယ်ကခုကြောင့်မှာပင်းတရားတွေမှာ do not touch don't touch လို့ရေးထားတယ်မြန်မာလိုမထိရမကန်ရလို့ရေးထားတယ်